အားလုံးပဲမင်္ဂလာပါမြန်ခရစ်တော်ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်။ HBO ရဲ့ကမ္ဘာပြ Satoshi Nakamoto သတင်းနဲ့အတူ Better Call Saul ရဲ့ crypto version သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခူးဖြစ်ပါတယ်ခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ HBO ရဲ့ကမ္ဘာပြ Satoshi Nakamoto သတင်းကိုတင်ဆက်ပေးကြပါတယ်။ HBO ကတော့ကမ္ဘာပြ theory တစ်ခုကိုဖော်ထုတ်လိုက်ပါတယ်။ Satoshi Nakamoto ဖြစ်နိုင်ခြေအရှိဆုံးသူတွေထဲကတယောက်မှမဟုတ်တဲ့သူတဦးကို Satoshi Nakamoto ပါလို့နာမည်တက်လိုက်ပြီးတဲ့နောက်မှာတော့ Crypto Community ပို့သားတဲ့မြစ်တာတွေကိုတဝါကြီးခံယူနေရပါပြီ။ HBO ရဲ့မှတ်တမ်းရုပ်ရှင် Money Electric The Bitcoin Mystery ထဲမှာ Bitcoin Foundation Satoshi Nakamoto အဖြစ်နာမည်တက်ခံလိုက်ရသူကတော့ Peter Talk ဖြစ်ပါတယ်။ Peter Talk ကအသက်39နှစ်အရွယ်ကနေဒါနိုင်ငံသား developer တဦးဖြစ်တယ်လို့ Bitcoin နဲ့ပတ်သက်တဲ့အဓိက developer တဦးလည်းဖြစ်ပေမဲ့ Talk ကတော့ Satoshi မဟုတ်တဲ့သက်သေတွေလည်းအများကြီးရှိနေပါတယ်။ Satoshi Nakamoto က Bitcoin White Paper ကိုစတင်မိတ်ဆက်ခဲ့ချိန်တုန်းက Talk က Gas In မှာ Electric Engineer တယောက်အဖြစ်အလုပ်စဝင်ကာစရှိသေးတယ်လို့အသက်23နှစ်ဝန်းကျင်သာရှိပါသေးတယ်။ပထမဆုံး Bitcoin ကို Satoshi စီကနေလက်ခံရရှိခဲ့တဲ့ Hal Finney နဲ့ဆက်သွယ်မိချိန်မှာလည်းအသက်15နှစ်ဝန်းကျင်သာရှိသေးကြောင်း Peter Talk ကိုယ်တိုင်ကဆိုခဲ့ပူးပါတယ်။ဒါအပြင်2014ခုနှစ်ဝန်းကျင်မှာမှ Master Coin နဲ့ Dark Wallet Project တွေမှာ Chief Scientist အဖြစ်ယာထူးအကြီးပိုင်းတွေရလာခဲ့တာဖြစ်ပါတယ်။အသက်အရွယ်အရာရောပညာရေးပိုင်းဆိုင်ရာအရာရောပြန်ကြည့်မယ်ဆိုရင် Peter Talk က Satoshi Nakamoto ဖြစ်နိုင်ခြေအတော်နည်းတယ်လို့ Talk ကိုယ်တိုင်ကလည်းသူက Satoshi မဟုတ်ကြောင်း HBO ရဲ့မှတ်တမ်းရုပ်ရှင်မထွက်ခင်မှာရောထွက်ပြီးမှပါတုံ့ပြန်ထားပါတယ်။ဒါကြောင့် HBO ကကဘာကြီးပြပါတယ်ဆိုတဲ့ theory တစ်ခုကိုယုံကြည်ယုံမယုံကြည်နေငါတို့ကတော့ဒီလိုပဲထင်တယ်ဆိုပြီးခက်တီတီနဲ့မိတ်ဆက်လိုက်တဲ့သဘောဖြစ်တယ်လို့ Elon Musk ကြီးကို Satoshi Nakamoto ပါဆိုပြီးနာမည်တက်မသွားတာပဲကျေးဇူးတင်ရမလို့ဖြစ်ပါတယ်။ဆက်လက်ပြီးတော့ Better Call Saul ရဲ့ crypto version သတင်းကိုတင်ဆက်ပေးကြပါမယ်။ကယ်လီဖိုးနီးယားပြည်နယ်ကရှေ့နေဟောင်းတဦးဖြစ်တဲ့ David Gege ငွေကြေးခဝါချမှုနဲ့ဒေါ်လာ14သန်းဒဏ်ငွေပေးဆောင်ရတော့မှာပါ။ Cryptocurrency တွေသုံးပြီးတော့ငွေကြေးခဝါချလို့ဒဏ်ကြေးပေးရတာတွေထောင်ကျတာတွေကအထူးအဆန်းမဟုတ်ပါဘူး။ဒါပေမဲ့ David Gege ကအသက်86နှစ်ရှိနေပြီဖြစ်တဲ့ရှေ့နေဟောင်းတဦးဖြစ်နေတာကတော့ထူးဆန်းပါတယ်။2019ခုနှစ်ကနေ2022ခုနှစ်ဇွန်လအထိ Crypto Scan တွေမှာပါဝင်ဖို့အတွက်လူတွေကိုလိမ်လည်လှည့်ပြားရာကနေအနည်းဆုံး$15 millionအထိရခဲ့ကြောင်းဆွဆွဲခံထားရပါတယ်။ Gege ကသူ့ကိုယ်ပိုင်ရှေ့နေလုပ်ငန်းကိုပါအသုံးပြုပြီးတော့လိမ်လည်ခဲ့တာဖြစ်ပြီးတော့ဒီလုပ်ငန်းရဲ့အရှိန်ကြောင့်လည်းလူတွေကယုံယုံကြည်ကြည်နဲ့ငွေကြေးထည့်ဝင်ခဲ့ကြတာဖြစ်ကြောင်းအမှုစစ်တွေကဆိုထားပါတယ်။ဒီအလိမ်လုပ်ငန်းတွေကနေရတဲ့ငွေတွေကိုလည်း Cryptocurrency တွေကနေတဆင့်ငွေကြေးခဝါချခဲ့တယ်လို့သူ့ရဲ့အလိမ်လုပ်ငန်းစတင်ခဲ့အပြီးတစ်နှစ်အကြာမှာ2018ခုနှစ်မှာဆိုရင်တော့ Gege ကသူ့ရဲ့ကိုယ်ပိုင် wallet ထဲမှာ1000 Bitcoin အထိထည့်ပြခဲ့ပြီးတော့ယင်းဒီမြုပ်တဲ့သူတွေရဲ့ယုံကြည်မှုကိုယူခဲ့ပါသေးတယ်။ဒါပေမဲ့2023ခုနှစ်မှာတော့ Gege တယောက်ငွေကြေးအလွဲသုံးစားမှုတွေနဲ့အဖမ်းခံခဲ့ရပါတယ်။ဒီလိုအဖမ်းခံခဲ့ရတဲ့အချိန်မှာသူ့ရဲ့ Crypto Scan လုပ်ခဲ့မှုတွေနဲ့ငွေကြေးခဝါချမှုတွေကိုပါဝန်ခံခဲ့ရတာဖြစ်ပါတယ်။နောက်လောဆယ်မှာတော့ Gege ကို Las Vegas ကဘဝဆောင်ရှောက်ရေးဂေဟာမှာတိမ့်သိမ်းထားပြီးနောက်9နှစ်အထိဘိုးဘွားတွေနဲ့အတူတူနေရတော့မှာဖြစ်ပါတယ်။ David Gege ကသူ့ရဲ့ဂုဏ်သတင်းနဲ့လူတွေရဲ့လောဘကိုကောင်းကောင်းအသုံးချပြီးလိမ်လည်သွားခဲ့တာဖြစ်လို့နာမည်ကြီးလူပုဂ္ဂိုလ်တွေကမလုံးကြီးကြီးပေးပြီးယင်းနှမြုပ်နှံမှုဆွဲဆောင်နေပြီဆိုရင်တော့ David Gege အကြောင်းကိုသတိရသင့်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရောက်လို့ Binance account တစ်ခုမရှိသေးဘူးဆိုရင်trade လောက်တိုင်းမှာ fee discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်မိကြတဲ့သောသားရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။